သားတို့သမီးတို့ကိုဥတီပြီးပြောပါမယ်ဆရာလို့ပဲသုံးပြရစီတော့ဆရာကငယ်ငယ်တုန်းကအလွန်သိမ်နေတဲ့စိတ်ရှိခဲ့ပါလေသိမ်ငယ်စရာလည်းရှိတာကိုဒီဆရာဇာတိရွာကဟိုစစ်ငိန်ဆိုတဲ့မြို့ကအနောက်စူးစူးမှာ6မိုင်လောက်ဝေးပါလယ်သမားရွာကလေးပဲတရွာလုံးလယ်သမားတွေကြီးပါပဲဆရာရဲ့အဖေကလည်းလယ်သမားပါပဲအဲ့တော့ကိုယ်ပိုင်လယ်ကလေးရှိတော့သမင်းနဲ့မှန်စားလို့ရပါတယ်သို့တော့ဆရာ9နှစ်သားမှအဖေကွယ်လွန်ပါလေအဖေကွယ်လွန်တော့အမေက24နှစ်မှမုတ်ဆိုးမှဖြစ်မလုတ်တမကင်တဲ့နဲ့လေယာစီးပွားကလေးပြတ်သွားတယ်ဒါနဲ့အဖေကြီးကခေါ်ယူပြီးတော့မွေးစားတယ်အဖေကြီးနဲ့အမေကြီးကမွေးစားတယ်မွေးစားတော့အဖေကြီးကတော့အဲ့ဒီရွာလေးမှာမဆိုးပါဘူးသူကတော့လယ်သမားမဟုတ်ပါဘူးအဲ့ဒီရွာလေးမှာအဖေကြီးကမူလာတန်းကျောင်းအုပ်ဆရာကြီးပါပဲသို့သောမူလာတန်းကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ဆရာတွေကတော့တယောက်မှမရှိပါဘူးသူတယောက်တည်းအုပ်နေရတဲ့ကျောင်းမှာပဲကျောင်းကလေးကလည်းကျင်းချင်းပါပဲဒီတိုင်ရဲ့ဒီရှေ့ပိုင်းလောက်ပဲရှိပါတယ်ဟိုနားမှာကလေး20လောက်တငယ်တန်းလေးသင်္ဘောကြီးတစ်ချက်ရှိပါတယ်ဒီနားမှာ16ယောက်လောက်တငယ်တန်းကြီးဒီဘက်နားမှာကျတော့ပထမတန်း16ယောက်လောက်ဒီနားမှာကျတော့ဒုတိယတန်း14ယောက်လောက်ဒီဘက်မှာကျတော့တတိယတန်းကျတော့6ယောက်လောက်ပဲရှိတော့တယ်ဟိုဘက်မှာ4တန်းကျတော့2ယောက်3ယောက်ပဲရှိတော့တယ်ကြည့်နော်တငယ်တန်းလေးမှာ20ရှိတယ်4တန်းမှာကျတော့2ယောက်လောက်ပဲရှိတော့တယ်တပြေးပြေးနဲ့တန်းကြီးလာတဲ့လူတွေရော့သွားတယ်နည်းသွားတယ်ဘာဖြစ်တာတော့ဆရာတို့ရွာလယ်သမားတွေကဒုတိယတန်းလောက်အောင်လို့သေစာရှင်စာဖတ်တိုင်တော့ပေါ့ကွာကြောင်းထုတ်သွားကြကျွဲကြောင်းခိုင်းနွားကြောင်းခိုင်းနေ4တန်းရောက်ရင်လူကမရှိတော့အဲ့ဒီကြောင်းကလေးမှလည်းတရမ်းနဲ့ဘာမှကာချတာမရှိပါဘူးသင်္ဘောကြီးတစ်ချက်ထောင်ထားရင်အဲ့ဒါအတန်တန်းပဲသင်္ဘောကြီးဆိုလို့လည်းကောင်းကောင်းမဟုတ်ပါဘူးသွတ်ပြားပေါင်ကွတ်ထားတာပါပဲမျက်စိနဲ့မြင်ကြည့်လိုက်ပေါ့သင်္ဘောကြီးတစ်ချက်ထောင်အဲ့ဒါတန်းနောက်တန်းနဲ့ကာထားလို့လည်းဘယ်ရမလဲဆရာကတယောက်သေးရှိအဖေကြီးကဒီလိုခလေကောင်ကထိုင်ကြည့်ရင်အတန်းအားလုံးမြင်ရတယ်အတန်းအားလုံးကိုဖေကြီးကကြည့်နေမြင်နေငြိမ်လို့တကယ်လို့ဖေကြီးကပထမတန်းကိုသွားစာပြရင်ဟို4တန်းနဲ့ကောင်းနေကြောက်တင်မုံနဲ့ခုတ်ကုန်ကြပြီရံပွဲချနေပြီဖေကြီးက4တန်းကိုပြေးရတယ်အဲ့ဒီကောင်လေးစူပြောပြီးတော့ဖြင်းနေတော့ရှိသေးဒုတိယတန်းကောင်လေး2ပန်းချကုန်မြန်ပြီဒုတိယတန်းပြေးရပြန်ပြီအဖေကြီးမှစာသင်ရတာကနည်းနည်းရံပွဲဖြင်ရတာကများပါပဲအဲ့ဒီကြောင်းကလေးမှာဆရာကကြောင်းနေခဲ့ရတယ်အခုသားတို့သမီးတို့နေရတဲ့ဟာမျိုးပဲဟုတ်မှာတော့တော်ကြောင်းပဲအဲ့လိုနေရတော့အဲ့ကြောင်းလေးမှာသိသဘောကျတာတခုရှိပါတယ်ဘာလဲဆိုအဲ့ကြောင်းလေးမှာစာမေးပွဲလုံးဝမရှိပါဘူးပထမဆန်းဒုတိယဆန်းလည်းမရှိပါဘူးအတန်းတင်စာမေးပွဲကြီးလည်းမရှိပါဘူးຫນွေရာသီသူများအကြောင်းတွေပိတ်ရင်ဆရာတို့အကြောင်းလည်းခက်တီနဲ့ပိတ်လိုက်တာပါပဲဟိုစာမေးပွဲတွေပြီးသွားတဲ့သဘောပါပဲကျောင်းပြန်ဖွင့်တဲ့ခါကျတော့ဖေကြီးကဟိုဇဝဲနာကကောင်းနေဒီပရင်းမောင်နာကိုရွှေ့လိုက်တရမ်းတက်သွားတာပါပဲဒီပရင်းမောင်နာကကောင်းနေခေါင်းရင်းဇဝဲကိုသွားလိုက်4တန်းရောက်သွားတာပါပဲတယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတာပဲအကုန်လုံးအောင်တယ်ဗျဖိတ်ဟန်ကြတာပဲတခုတော့ရှိတာပေါ့လေမင်းကကျောင်းဆက်တက်နေတော့4တန်းထိရောက်သွားမှာပဲမင်းကဒုတိယတန်းနဲ့ထွက်သွားရင်တော့ဒုတိယတန်းပြီးသွားမှာပဲဆရာအဲ့လိုနည်းနဲ့4တန်းရောက်သွားတယ်ဆရာ4တန်းရောက်တဲ့နေ့ကျတော့ဖေကြီးက4တန်းကစာမေးပွဲဖြေရမယ်တဲ့ဟောတစ်သက်လုံးမဖြေဘူးအဲ့စာမေးပွဲကလည်းဘယ်လိုလုပ်ဖြေရမှန်းလည်းမသိ
Sami was or a Bamadi Ari nigga Sada baby Ari Later Sami were both said Go you are go John Chilumia Oh singing you got Tedan John Maguabito Chia made or go John don't go below Pia Mamadi singing you what Tedan John Guapia Missouri goes so near I nigga Shadow John Malay John Naga Nyamia Sasa Babe Shadi of Keshiba that a great shipyard. So the pay men go up Sia Missouri. The pay Jordan go up Sia Bade. Go up Sia like Dole on Guarabia. I nigga Shadow John later on Jacar Yanungi Babe. Who deal Tepsira, deal on the Yanungi on the boat. Say a giant Yanungi Jama Babe. Sing I knew what then on the magic job. Do a Nazi and lay of Gwyneth. Nazi on me, lay of Jolly, Shadow John Mamibabu, do a lay of Jolly. On Jaya no Mamibabu, pay ya the Voja. Nami me Mu John said they are me. Mu John saying that Luma got that I'm Shibua. Pay she mele, chow mines or a guardian, send the mine. Serving a little thing will be a me. Let the Mariga, my pain and Babu. I don't let the Mabura. A Kuro Gonzeri by the Gombido. Sangarima Manesh on the yard. You reach Hannah with that. Hello, Payida Jones has a do me with Sadas in head. Serving little thing will be me. To the Riasia, later on the name, Pajiga. Pensi you are Ninza Yare, Laga Mayaro Babu. Hello, two machines Wiggling, serving ladies like shy. We are Nelu, Yala de Bingaliga, a door over. Allow me, O rooms, Eddie David and Nibira, a cool of Girati, Eddie Bingla Ura, the Kama Madu Buroba. Shall bring ladies in Loma, a young Taudenia, a young Ledenia. Tanyama Shiva. Lega, Meme live. Mema bought Nanjiri then. We made Sabodan, the Chomajan go made. Ari Bay Olego were made. A Pagi at Jesu, Yo Didi, Shakogrovare. He Bailey will let the Chedave. Palamian Chedos, Nya Aya when I went there, Taka Namare. Pingley Nana. Say, go and your hope again, Nanny. Pena Bunando. Let I telegoma. What memeli she did? Any what memeli, Nanny. So, ya the solution, any what memeli is a my Jojo Babe. Nanu Magoma. Magoma, do what you do. Nanny. Oh, do you allow Malasabina? Did the Zensi. Sia Savisi Lucia, you are a lady compagija. Oh, Bailing the Baymu, let I Nelene. Malay on King Bido, Sina in a qua, and all wine gija. Siale, let the bed down look like this. Joara, oh, go your maro, go Bailing, Polo. Oh, Sina Jaro. Through Bainigabia, later on the Galebu, through Mibaria. Suchabio, where Bira, Relay, Hamba Bay, at the day, through Bania, Neon Sivalusi, the young the Lelen, Sia Bina, Bayam, Matabaru, Siaro Sendia, Dueva, Kaune, Navina, Neon Sivalu, Padumia Sima, Doka, Maberu, Bear Baby, Yama Matrada. Hello, Banian not Sia, show me. Oh, Sari Senole, show Nave, show my boy, Pina, Lana, Jan, the Dina Lay, Lay Lemata, Jumji Ja, Poniga, Bay, the Jane Lero, Kare, no the Jane Talero, the Kare, don't Jane Lero, Macajano, oh, Kaila Tatleo Mabe, New Jana, Jama, Gombaum Carome. Any Jarolivia, Twin, Pone, Cado,
Any lady got pay look no one. To know your down there, paying a cow, land a cow, down in a needle, ain't me jack, two free, no alu. Shall what the other train upon the cat of pay look no one. A year young Jim, head to Ramle. Paisa Jellemadu, through Paisa Lydia, who come. Sounds into a to no Lydia, who say my. Satamay like Namu, Madimata show like Mieniara. Show me a miqua, or which show. Mombo, show Nave, a father, the name, the moo bene. I don't know, mooke, mucket. The massing, coxway, the moody, the let them so, upon Saluya. The maga could the town of Gametin. The moor, Masana, moo. The moose were Siaga, Bazaar, Rosa, Edima, Nya, and Yazavia. Josie and Tanyago, Yenny of Jew, only the movie futa. The moo was Salusi, Pike Bukadora. A Yazalo Bonnet, the Josie and Equario, 10 years of Churabo, Erao, Zona Catbawa. Take the Wajara, Nelaisia, Jojo the Quat, Mamma Dia Valley. Good that Gilo. Jama in Hara Johnny Pata Kajaro. Oh, Eddie Jonesy and Kenyaku, Judara. Kalea, Lady Ema, Nere, Joyu Judai needed. A yet far on road. Oh, Guara yet horror, Mabibabu. The Mubone, the Nelo Masara, Saga by Gao, Saga Hello, Mongolia, Shenolesia, show money. Okay. Era is singing so much, Yimichi Babu. Saja mea line, be rabe. Saja role, Shona baby. Shoma go. Pay Yama, a dance of Dansika, Sierra Benialdo. They out here. Through Mubo Jama, laid and books Yeji the hay. Nabada she, Siama, Nayo Dinavia. Things I want is Yamaga, things I will bind dinner. Bone your conus Yamaga, Yamaza and the Maimut dinner. Bones work on is Yamaga, but how we would dinner. To look at Dojan and go, touch and that. Later of Nar and Deck. Shara pay Jama Sanajibo, Shati of Tedia. Did a young boy of these. Eddie and if you're later on Nar and Deck. The corners sent I know. Shara. Do the tenable. Miller later on Nara, Nala later on Nara, a do Rubel tenant. Things has Yama when Lama, Maduma, Diavae. Things has Yamaga. Oxa don't book be. Peter, Oxa Yago, don't jet your name, Draba. Don't jet, Madiu. The page Jama, don't jet your name, Mishibu. About no outside, she oh, Calesura, Conya Midamia, Duegia, don't jet your knees or at the time of Namadra, don't jet Yakayam and Nive Yakayama, Jaudo, Pevega Gomugia, to Mujama on Navia. Tot that they go, Gon, Saga, Tigong, Gia, Kalima, Legality, Casidero. Madimata Gia, Lulibo. Madimata Gio, Mania Ubia. Kamatua, Bukwa, Tigona Gabio, Moji like. Alula Moji like your Hogoma, Jogo Nina Pibio, Quay Blake. Macheku, oh, Majai, Majibu Bokwa. Kale Male, Mana Sidira, Be, Machiro. Todo, don't get my Jodo, Nyavega Gongia, the name. Tule, New Jama on a dreaded day. Eddie gone Levia, Siachi Mantilla. Palasayo Gileu, Tom Biro Kalai, Ubama, cook at bread, Mamiarova. Eddie neighbor, Sia Boama, the situ, young boy, neighbor, Georgian Marie. Paro the Miro, Coelero, Villasilero, Sensajiva. Shema, Pinion or show, witching or show. Mumbojan show. Ah, long show, they name. What is Sama Shonaga, so zone, Mabi?
ဘလောက်မြန်ပိန်နေသွားလိုက်တော့စေငါဒီမြို့ပေါ်မှာကျောင်းသားများကဘာတစ်ခုမှမမိပါလားသူတို့ဒီငါတဲ့အစစအရာရာတာလွန်ကြကုန်၏ငါဒီသူတို့အောက်မှာတစ်ထစ်နေရှိလေ၏သူတို့ကိုမျက်နှချင်းဆိုင်ပြီးတော့စကားပြောဖို့တောင်မဝင်ရဲသလောက်ပါပဲဆရာ10နှစ်17နှစ်လောက်ကလေးတွေတော့ငါပေါ့အဲ့တော့စာလည်းမကြိုးစားတော့ပါဘူးကြိုးစားရင်လည်းသူတို့ကိုမနိုင်ဘူးမမီဘူးထင်လို့မမီမဲ့တူတော့လကအမောခံမနေတော့မကြိုးစားတော့စာညံ့နေဗျာသိညံ့တာစာညံ့တော့ဆရာတို့ကျောင်းကလဘဆာမီဝဲလားစီစစ်တယ်ဆရာလဘဆာမီဝဲတခါမှမအောင်ဘူးပါဘူးလာတိုင်းကြပါလာတိုင်းကြ6ဘာသာဖြေရအမြဲတမ်း4ဘာသာကြ2ဘာသာလောက်ပဲအောင်သင်္ချာဒိုင်ငံကြတခါမှမအောင်ဘဲဥတွေပါဒီဖော်ခြင်းတော်ခြင်းပဲသင်္ချာညံ့အဲ့တော့တန်းထဲမှာ position အဆင့်ကိုစီလိုက်လို့ရှိရင်ဆရာကလူ60ရှိတဲ့တန်းထဲမှာ42နောက်မှာရှိတယ်တဝက်ထိမလာဘူးပါဘူးညံ့နေအတန်းထဲမှာပထမတစ်ခါမှမရဘူးပါဘူးဆရာမှတ်မိတယ်ကောင်မလေး2ယောက်နဲ့ကောင်လေး1ယောက်နဲ့သူတို့3ယောက်ပဲလဲလဲနဲ့လူယူနေကြယူပေါ်ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်တာမှတ်လို့ဆရာသူတို့ကမနာလိုစိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ့်ဘာသာကို42နောက်မှာအေးဆေးဆေးနေနေတာပါပဲခက်ညံ့ညံ့လူပါပဲအဲ့ဒီမှာတခုတော့ရှိပါရဲ့မြန်မာစာလေးတစ်ဘာသာတော့မဆိုးဘူးသူကဆယ်လစဉ်2ဘာသာအောင်တဲ့ထဲမှာမြန်မာစာဒိုင်ငံပါတယ်ရင်းအောင်တယ်တနေ့တော့မြန်မာစာဆရာမကအတန်းထဲဝင်လာပြီးတော့သင်္ဘုံကြီးပေါ်မှာကြပြားလေး2ကြောင်းရေးပြီးဂျိုးနှကောင်ထနှောင်းမင်းညီနောင်ကလွမ်းအောင်ကူချွဲပတော်ပြူပြင်းမြက်ကမြေစာထူးလာတယ်ဖိုးတောင်တူတဲ့အဲ့ဒီပေးထားတဲ့ကြပြားကိုသင်လျော်တဲ့ခေါင်းစဉ်တစ်ခုတက်ပါတမျက်နာလောက်စာစီကုန်းပါဟိုလုတ်တတ်တယ်ဆရာသိတယ်ရေးမလို့ပြင်နေတော့ကြောကုန်းကြီးနဲ့ကွယ်တဲ့ကောင်ဒုက္ခရောက်နေပါပြီဆရာလှမ်းမေးလက်တော့ပြီးတော့ဟဲ့ဟိုဂျိုးဆိုတာဘယ်လိုကောင်လဲဟာမျိုးကွာကောင်ဂျိုးမသိဘူးဆရာသိတာပေါ့ဆရာတို့ရောမဂျိုး2ကောင်ပဲကအုပ်လိုက်သူရှိတာပဲဟာဟဲ့မင်းဂျိုးဆိုတာခိုးလောက်ရှိတယ်လေငှက်လက်ပြမှာပျောက်ကလေးတွေနဲ့တကူကူးမြည်တာဂျိုးပေါ်ကွဟိုညာဘက်ကဗလာဆံနဲ့ထောင်တဲ့ကောင်နဲ့ပြဿနာတက်နေပြန်ပြီဆရာလှမ်းမေးဟဲ့ထနှောင်းမြန်ညီနောင်နေပါလိရှိလို့လားဟာရှိတာပေါ့မင်းတို့တော့လူတွေသစ်ပင်တွေကိုဆွေမျိုးဆက်ထားတာဗျညောင်မင်းမောင်နှမတွေထန်းညီအကိုတဲ့ထနှောင်းမင်းညီနောင်ရှိတယ်ကွဟိုရှေ့ခွာကောင်လည်းလှဲ့မင်းနေပြန်ပြီဟဲ့ဘရောပြူဆိုတာဘယ်လိုပင်လဲတဲ့အမြင်ကြီးလားဟိုဘယ်မြက်မလဲမြက်ဘရောပြူတို့ဘရောညိုးတို့နွားတွေကြိုက်တယ်ကွဟာအဲ့ဒီနေရာဒေါသဖြစ်ရတာတော့စတိုင်ကြပါလေဒီကောင်တွေကိုဆရာကြီးလုပ်နေရတယ်အဲ့တော့ဖိုးတောင်သူတဲသိတာပေါ့ဗျာကိုဖေတဲသွားနေကြတယ်ခေါင်းစဉ်တောင်းရပြီဖိုးတောင်သူတဲတက်လိုက်တယ်ကိုရွာကိုလေတော့ကကိုသစ်ပင်ကြီးကိုမြက်ကြီးကိုငှက်ကြီးဟိုအားလုံးဆရာနဲ့ရင်းနှီးတယ်ရေးလို့ကောင်းလိုက်တာအဲ့ဒါလေးကိုရေးတော့15မိနစ်နဲ့တမျက်နှာပြီးအဲ့ဒီကောင်ကြီးတစ်ချိန်သာစီရောတယောက်မှမပြီးဘူးဆရာပြီးတာနဲ့စောင်းကလေးကိုဆရာမသွားပြဆရာမကဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့ဟဲ့အလုံးနားထောင်ကြစမ်းဆရာစာရေးစာကုန်းကလေးကိုတကန်းလုံးကြားအောင်ဖတ်ပြတယ်ဖတ်ပြပြီးတော့စောင်းကလေးကိုပိတ်ပြန်ပေးရင်းနဲ့ပြောလိုက်ပါသေးတယ်မင်းကြီးရင်စာရေးဆရာဖြစ်မယ်တဲ့ငါနဲ့မြမသာဆရာမပြောတဲ့စကားဆရာနှလုံးသားထဲမှာစွဲဝင်စူးနစ်သွားပါလေစာရေးဆရာ
ဘာကောင်မှန်းလည်းမသိပါဘူးတောเจ้าမနေရတာပဲသိမသိဆရာမကကောင်းလို့ပြောတာနေမှာအဲ့ဒီ9တန်းကျောင်းသားကလေးကစာရေးဆရာဖြစ်ချင်ခဲ့ပါလေဟိုလာဘစာမေးပွဲသာမအောင်တာဗျတန်းနေစာမေးပွဲကြရင်ဆရာအောင်သွားတယ်အောင်ရတဲ့ကျောင်းကလည်းသင်္ချာ1 နှစ်ရှိတယ်ဗျနှစ်က9တန်းကျမှစတင်တော့လိုက်နိုင်တယ်နှစ်ဘာသာပေါင်းလို့80ဆိုရင်ဆရာအောင်သွားတယ်သမဏနန်းကြီးတော့ကျန်တဲ့ဘာသာတွေလည်းကုံယုံကျက်လိုက်တော့ပါသွားအဲ့လိုနဲ့10တန်းရောက်သွား10တန်းရောက်တဲ့ခါကျတော့ဆရာစာရီအများကြီးဖတ်နေပြီကျောင်းစာရီမကပြင်ပစာရီအများကြီးဖတ်နေပြီသားတို့သမီးတို့ကိုပြောချင်ပါလေကျောင်းသူကျောင်းသားမှာကျောင်းစာတော်ဖို့အဓိကနော်နံပါတ်1ကျောင်းစာတော်ရမယ်အဲ့ဒါပို့ပြီးတော့နွေရာသီကျောင်းပိတ်ရက်သတရင်ကျွတ်ကျောင်းပိတ်ရက်ခရစ်စမတ်ကျောင်းပိတ်ရက်အဲ့လိုကျောင်းပိတ်တဲ့ခါဒီမှာတော့အပြင်ပဘုဒ္ဓစာတွေကိုလည်းဖတ်ကြပါသူသဖြင့်10တန်းရောက်ရင်တော့ဆရာကသတိပေးချင်ပါလေ10တန်းနဲ့တစ်နှစ်တော့ပြင်ပစာတွေကိုနားလိုက်ပါ10တန်းအတွက်ကိုပဲအစွမ်းကိုကြိုးစားပါဘာဖြစ်လို့လဲဆို10တန်းကဘဝမှာအဆုံးဖြတ်ပေးတဲ့အတန်းမို့ပဲအဲ့ဒီအတန်းမှာမင်းအောင်ချက်ပေါ်မူတည်ပြီးတော့တက်ကတူကြီးကွဲသွားလိမ့်မယ်ဒီကြောင့်မို့လို့ကိုရကျင်တဲ့တက်ကတူရဖို့အတွက်10တန်းနှစ်ကိုတော့အစွမ်းကိုကြိုးစားဂုံတူးတွေအများကြီးနဲ့ပါအောင်ကြိုးစားရင်ဘယ်เจ้าကကလေးဖြစ်ပါလိမ့်မယ်။အိုးသူတို့ကချမ်းသာတော့ကျောင်းကောင်းစားကြီးတွေနေလို့ကျူရှင်ကောင်းစားတွေတက်လို့ဝိုင်းကျူရှင်တွေနဲ့ဆရာကောင်းစားတွေငှားလို့သူတို့ကတော့ရကျွန်တော်တို့တော့မမျှော်မှန်းနိုင်ပါဘူးလို့မယူဆလိုက်ပါနဲ့မျှော်မှန်းလို့ရှိရင်ရပါတယ်လို့ပြောချင်ပါတယ်အဲ့တော့ဆရာ10တန်းနဲ့ပတ်သက်လို့ပြောတာနောက်တစ်ခုသားတို့သမီးတို့ပြောချင်ပါတယ်ဒီ73နှစ်14နှစ်ဆိုရင်ကလေးတွေကအရွယ်ရောက်လာပါပြီအတန်းတွေကငယ်ပါသေးတယ်မင်း10တန်းမအောင်ပဲနဲ့မြန်သမီးကြီးစားထားဖို့စိတ်မကူးလိုက်ပါနဲ့ကလေးစိတ်နဲ့ကလေးလိုနေပါဣစကလီတွေပါလေတော့မစင်စားလိုက်ပါနဲ့ကလေးလိုနေတာမှန်ဆုံးပါပဲဒီဆက်သားနဲ့သမီးရှိပါလေသူတို့ကို10တန်းမအောင်ပဲနဲ့သမီးစားထားခြင်းနဲ့စိတ်ညှိုးသေးသေးလေးတောင်မဝင်စားဘူးဆုံးမထားပါလေသူတို့ကလည်းမဝင်စားပါဘူးသူတို့ဂုံတူးတွေအများကြီးလိုချင်တယ်သူတို့ကြိုက်တဲ့တက်ကတော်တွေတက်ချင်တယ်သူတို့ကြိုးစားတယ်စိတ်ကိုမဝင်စားပါဘူးအဲ့လိုနည်းနဲ့10တန်းမှာသူတို့ထင်ကောင်းမှုအောင်ရပါတယ်သူတို့တက်ချင်တဲ့တက်ကတော်တက်ရပါတယ်တက်ပြီးတော့တက်ကတော်ဒုတိယနေ့ရောက်တဲ့အထိသူတို့ရည်စားမထားတတ်သေးဘူးဆရာကလည်းသတိပေးရတယ်ခေကောင်လေးတက်ကတော်ဒုတိယနေ့တောင်ရောက်နေပြီနော်ရည်စားလေးပါလေးထားခြင်းထားကြတော့အဖေကသတိပေးရသေးပြောချင်တာကအဲ့ဒီလောက်ကြိုက်မင်းတို့ထားကြတယ်မှာထားပါတစ်သက်လုံးပြိုကြီးနေပါလူပြိုကြီးနေပါလို့ဆရာမပြောသို့တော့10တန်းလောက်မှမအောင်သေးပဲနဲ့ရည်စားထားရင်တော့အဲ့ဒီကောင်ဘဝမှာလူမွေးလူတောင်မပြောင်းတော့ဘူးစိတ်တွေဖွေပြားသွားပြီဒါကလေးကိုသတိပေးချင်ပါတယ်သတိထားလိုက်စာတစားနဲ့နေအောင်မင်းကြိုးစားလိုက်စမ်းပါမင်းစာတော်လေးစာတော်နည်းကိုလည်းပြီးရင်ပြောပါအဲ့ဒါနဲ့ဆရာက10တန်းလောက်ရောက်တော့ဒီလိုဆုံးမမဲ့လူလည်းမရှိဒီလိုဟောပြောဝဲလည်းနားမထောင်ရအဲ့တော့ဆရာကစာရီကိုစောက်ဖတ်ဝတ္ထုတွေလည်းဖတ်အဲ့ဒီမှာဆရာဖတ်တဲ့ဝတ္ထုတစ်ခုအတူခိုးဝတ္ထုတွေအကောင်လေးက10တန်းကျောင်းတာဖတ်နေနေဟဲ့ငါလည်း10တန်းမှာပဲဗျမင်းမိတ်ဆက်နေရသေးဆက်ဖတ်တော့သူ့အမေကမုတ်ဆိုးမှာဟာကိုတောင်ကောင်းလေးကွာငါအမေလည်းမုတ်ဆိုးမှာပါပဲဗျနှစ်ချက်တူသွားပြီဆက်ဖတ်သူ့အမေကဆင်းရဲတယ်ဟာဟဲ့ငါအမေလည်းဆင်းရဲတာပဲ3ချက်တူသွားဆက်ဖတ်သူဟာသင်္ချာကိုသိမ့်မုန်းတာပဲဟာကောင်းမြန်ပြီ
Naga le pincha se amado mujiji mabu. Pincha jodo. Pincha se amaba jodo. Leje dubi. Oh, diwotu go jaida bo sepalaido. Tuma chitu shire. Ti kong seran shire chitu shire. Ha. Ta leja madu ro ba bu. Sepalaido. Tu chitu komali ya. Tu ne tan du be seran ga. Oh. Da so yin no tu ong lo ya nai ma le. Ai wutu ko phat de niya sa pi lo sia ko ne tan du 10 rang ga main kaleတွေကိုစတင်ပြစ်မှားတော့တာပါပဲဇက်လိုက်နဲ့တူခြင်းလို့ဆက်ဖတ်တော့သူချစ်သူကောင်းမလေးရတန်းထဲမှာရုပ်ကလည်းချောတယ်ပတ်စံလည်းချမ်းသာတယ်ဩဒါလည်းဖြစ်နိုင်ပါလေကွာဆရာတန်းထဲမှာရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်းမလေးတွေကင်းလွတ်ခွင့်ပေးလိုက်ပါတယ်နောက်တော့သူကဗျာဆက်ဖတ်လိုက်တဲ့ခါကျတော့10 rang စာမေးပွဲကိုမဖြေတော့ဘူးကွာဟာအဲ့ဒါပိုကောင်းတာပဲကွာကိုယ်ကလည်းဗျာဒီ10 rang ကိုဖြေရင်လည်းအောင်မယ်မထင်ပါဘူး10 နှစ်မှတစ်သက်လုံးဖြေရင်တော့မအောင်ဘူးလို့ထင်တဲ့အကောင်ကိုယ်သဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ဆရာကထောက်ခံတယ်အေးကောင်းတယ်ကွာမဖြေနဲ့ငါလည်းမဖြေတော့ပါဘူးလေရနာဆိုချစ်ဝတ္ထုရေးနေခြင်းမဟုတ်ပါတကယ်ကူမဖြေတော့ပါဘူးအဲ့ဒီနှစ်ကမဖြေဒီဖြေတယ်နီးတလပဲလို့တော့တယ်ဗျအဲ့တော့အမေကမေးတာပေါ့ငါသားတဲ့မင်းဘာလို့မဖြေတာလဲဒီမေးခွန်းကိုအမေမေးလိုက်မယ်ဆိုတာကျွန်တော်ကြိုတွေးထားပါလေဒီလိုမို့လို့အမေမေးရင်ဖြေနိုင်အောင်လို့ဝတ္ထုတွေကကြိုပြီးတော့ကြက်ထားပါလေအမေစဉ်းစားကြည့်ပါဒါပေးတယ်လို့စဉ်းစားတော့ပညာရေးတွေပါအမေဟာဝတ္ထုထဲမှာပါတယ်တလက်မနှစ်လက်မလေးလက်မငါးလက်မ10လက်မတရံတန်လေးလက်ငါးလက်10ရန်10ရန်အောင်လို့လဲဘဝစာမေးပွဲအောင်တာမဟုတ်ဘူးအမေအကယ်ဒမီကိုမြတ်လေးရဲ့ item တွေပါနေနဲ့ချအမေဆရာကိုနေကြည့်နေပါလေနေကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအဲ့တော့အမေနှုတ်ကမပြောပါမျက်လုံးကပြောနေတယ်ငါသားမင်းတို့မှားနေပြီထင်တယ်သို့တော့တော်ပြီမှကြီးဖြစ်တဲ့အမေဟာဆရာဘယ်လိုမှားတယ်ဆိုတာကိုရှင်းမပြတ်တတ်ရှာပါဘူးအဲ့ဒါကိုခွင့်ကောင်းယူပြီးတော့တဲဟုတ်တဲ့ငါပါလားဝတ္ထုတွေဖတ်ပြီးတော့အရန်ကိုတတ်နေပါဘကောလားအမေကိုတောင်နိုင်လိုက်ပြီလို့ထင်တယ်တကယ်တော့မနိုင်ဘူးဗျရှုံးတယ်ဘယ်လောက်ရှုံးတော့အဲ့ဒီ10 ရန်စာမေးပွဲကို6 နှစ်ပြည့်မဖြေဘဲနဲ့ရှုံးပါလေအဲ့ဒီ6 နှစ်ဘာလို့တော့ဝတ္ထုတွေကဇာတ်လိုက်လောက်တာဒီကုန်လိုက်လုံနေတာကိုကောင်ကဝတ္ထုဇာတ်သိမ်းတဲ့ခါကျတော့သူ့ချစ်သူကောင်မလေးနဲ့မညာဘူးကွဲသွားတယ်ဟိုးတလွန်လွန်တဆွေးဆွေးနဲ့တငင်းငင်းတမိုင်းမိုင်းဆရာကလည်းအဲ့ဒီဝတ္ထုဖတ်ပြီးတော့တလွန်လွန်တဆွေးဆွေးတငင်းငင်းတငိုင်းငိုင်းဟိုကောင်ကသူ့ချစ်သူနဲ့ကွဲလို့လွမ်းတာမင်းကဘာရှိလို့လွမ်းတာတော့အဲ့ဒီဘာမှမရှိတာကြီးကဘိုးတောင်းလွမ်းမှုကောင်းသေးလွမ်းပြီဆိုမရတော့ဝတ္ထုထဲမှာသူကနောက်ဆုံးဆက်သိမ်းတော့သူဒီတဲ့ဥခေါင်းကိုငိုက်ဆိုင်ချရတလန်းချင်းထွက်ခွာသွားလေတည်းဟာကောင်းတယ်ကွာအဲ့ဒီနေရာစပြီးဆရာလမ်းလျှောက်ရင်ကောင်းငိုက်ဆိုင်ချပါလေပုံတူကုန်လိုက်ကူပါလေလွမ်းလို့ကလည်းအရန်ကောင်းပြခုလိုဆောင်းရပြီးဟေမန္တနှင်းမုံလေးတွေကြဟိုးလွမ်းနေဗျာမိုးရာပြီးဝသန္တမိုးဆက်မိုးပေါက်တွေကြဟိုတောင်လွမ်းသေးရှက်စီးတွေလက်အားလွမ်းနေမိုးကြိုးတွေပြည့်တုံးနေအောင်လွမ်းနေအဆိုးဆုံးကတော့ຫນွေဥဗျလေယူတွေကတိုက်ရော့ဝါလေးတွေကျွေးလေဝေတဲ့လွင့်သေတောင်သေးခြင်းပါလေလွမ်းအားကြီးလို့အဲ့ຫນွေဥလွမ်းเสียသိကောင်းအဲ့တော့ဆရာကြောက်ဆယ်မှနေတယ်ဗျမြို့ဝန်းကျင်ထွက်လိုက်လို့ရှိရင်စဘာကင်းတွေကရိတ်ထားတော့ရိုးပြငုတ်တိုတွေဟာလွမ်းမှုကောင်းတယ်ရွာစည်းရိုးမှာမိโกကလေးတွေပတ်ဟိုးလွမ်းမှုကောင်းတယ်
ဒီကုံနေငါးကြီးတစ်စင်းကမိုးကကြီးကိုချိုးအဝေးပြေးလမ်းမှာဒီမှာတအီးနဲ့မောင်းသွားဟာလွမ်းနေကွာလူကကျန်းနေပြီးတော့စိတ်ကကားကြီးနဲ့ပါသွားတယ်လို့ပဲအကုန်လွမ်းပါလေဗျာဟိုဘောနဲ့ကလေးတွန်းတန်းကြဟာလွမ်းနေကွာဟိုးရှေ့ဘက်ကရှမ်းတောင်နှမ်းကိုလှမ်းကြည့်လိုက်ညကြတော့ဒီတောင်ရမီးရှို့ထားတော့မိတန်းကြီးတွေမြင်ရဟိုးရှမ်းတောင်နှမ်းကလည်းမီးဆောင်နှမ်းကြီးတွေနဲ့လွမ်းနေကွာမြင်မြင်သမျှအကုန်လွမ်းနေဆောင်းတွင်းမှာခွေးပိန်မတကောင်ပြာပုံနဲ့မှအိတ်ဟိုးလွမ်းနေကွာကောင်မလေးချောချောတယောက်လမ်းပေါ်ကဖြတ်သွားဟာလွမ်းနေဟေးမင်းကဘာဆိုင်လို့လွမ်းရတာတော့ဘာမှမဆိုင်လို့လွမ်းတာပါပဲချောချောလေး၃ယောက်သွားရင်၃စလွမ်းပါတယ်အုပ်လိုက်ဖြတ်သွားရင်သေသွားနိုင်ပါတယ်လွမ်းအားကြီးလို့အဲ့လိုနဲ့တလွန်တဆွေးဆွေးနောက်တော့ဒီလိုလူစီစီရှိတဲ့နေရာမသွားဝေးဝေးရရှောင်နေမင်္ဂလာဆောင်ပိုးရှောင်နေအဲ့ဒီသူတို့သမီးကကိုနဲ့ဘာလို့ညာလို့အဲ့လိုတွေးမိတအားလွမ်းနေဒါနဲ့အဲ့ဒီချိန်မှာဆရာတငယ်ချင်းတယောက်ရန်ကုန်ကပြန်လာလေသူကတော့ဗျာဆရာရဲ့ပူလွန်းစရာကောင်းတယ်သူ10ရန်အောင်တဲ့နှစ်မှာသူအဖေရောအမေရောကွယ်လွန်အိမ်ကြီးတိုင်လုံးမှာတယောက်တည်းကြံခဲ့တူရီတော်သားအားငယ်လုံးလို့ရန်ကုန်ကိုဆင်းသွားတယ်ရန်ကုန်မှာသူ့ဘာကြီးရှိတယ်ဗျဥပယီနဲ့သမီးများစာပေတဲ့ဥပယီကသူ့တူလေးလာတာတွေ့တော့မိဘတွေဆုံးတာကိုလည်းသိမျက်နှာလေးကငယ်အသံကလေးကတိုးတိုးတိန်နေလူကလေးဟောတာဘာကြီးရဲ့ဆောင်းဆိုင်ကြီးပဲကွမင်းစိတ်ကြီးလက်ပြောက်စာအုပ်ကလေးတွေကူရောက်ပေါ့ကွာဆက်တငယ်ချင်းကစာအုပ်တွေကူရောက်သူ့ဘာကြီးကစပွဲပေါ်မှာစာအုပ်တစ်ထပ်ပြင်ပြီးဟောဒီမှာငတ်တူပြင်းပြေဖတ်ကွာတငယ်ချင်းကအယောင်ပါတဲ့ကတုတ်ကိုယူဖတ်လက်သန်းလောက်ထူပါတယ်အားလုံး22အုပ်ရှိပါတယ်ဖတ်ပြီးတဲ့စာအုပ်ကလေးဒီနာပြောင်းပုံရွှေတကုံသွားဖျားဖူးပြန်လာတော့တအုပ်ကိုဖတ်ပြီးသားလေးဒီဘက်ပြောင်းပုံ22အုပ်သောစာအုပ်များကိုဆရာတငယ်ချင်းတလနီးပါးဖတ်တော့အားလုံးပြီးသွားပါလေဒီနာလေးကအပုံဒီနာလေးရောက်သွားသူ့ဘာကြီးကိုလှမ်းပြောတယ်ဘာကြီးရဲ့ကျွန်တော်ကြောက်ဆယ်ပြန်တော့မင်းဘာကြီးကဒီလေသံကိုကြိုက်တယ်တဲ့အလားတုန်းကလေသံမဟုတ်မျက်နှာကိုလှမ်းကြည့်လိုက်မျက်နှာငယ်လေးမဟုတ်သေချာအောင်လို့ဘာကြီးကမေးခွန်းတစ်ခုမေးအေးပြန်ပြီးရင်ဘာလို့မလဲလူလေးရအဲ့လိုမေးလိုက်တော့ဆက်တငယ်ချင်းကပြန်ဖြေတက်ကတော်ဆက်တယ်မယ်ဘာကြီးဟာဒီဖြေကိုပိုကြိုက်တယ်ဘာကြီးကလှမ်းကြည့်လိုက်သူပေးထားတဲ့စာအုပ်ပုံဒီနာကုံလို့ဟိုနာရောက်သွားပြီဘာကြီးကစာသမားဗျလူပါဒီယုံမြင်လို့ဒီချုံထွင်တာငါပြစ်တယ်ညမှန်သွားပြီတဲ့ငါတူရဲ့တသက်တာစိတ်ချခွန်အားရှိတဲ့စာတွေကိုဖတ်ခိုင်းလိုက်တာ22အုပ်ဖတ်လိုက်ဟိုကောင်ခွန်အားပြည့်သွားပြီမကြမ်းမာတဲ့လူနာကိုအားစေးတိုက်တယ်လို့စိတ်မကြမ်းမာတဲ့ကောင်ကိုခွန်အားရှိတဲ့စာအုပ်တစ်ထပ်ပေးလိုက်အားရှိသွားပြီကြောက်သွားတယ်အဲ့ဒီမှာတငယ်ချင်းကောင်းတယ်ဒီကောင်ကဘာကြီးတဲ့ဒီစာအုပ်ကလေးတွေတော့ကျွန်တော်အပိုင်ပေးလိုက်ပါတောင်းတယ်။အော်ယူသွားလေလူလေးကအဲ့ဒါမင်းကိုပေးပြီးသားပဲလေကွာ။ဂုံလျှော်ကြိုးလေးနဲ့စီးပြီးတော့ယူလာတယ်။သူ့ဘုံမဟုတ်ဘူး။သူ့တငယ်ချင်းကိုကောင်းကလွန်တဆွေးဆွေးတနင်းလေးတနိုင်နိုင်နဲ့အကောင်ဟိုကောင်ဆိုတာဒီကောင်ရှာဥဒရိယလို့စောက်စည်းလေးယူလာတယ်။ကြောက်10ရောက်လို့ရှာအိမ်ဝင်လာစောက်စည်းလေးကိုစပွဲပေါ်တမင်သက်သက်လမ်းပြီးအောင်ပုတ်ကနေချဆရာရှိပါရဲ့အိယာကရင်ပေါ်မှာပက်လက်ကလေးဘာလို့နေတော့လွမ်းနေပါလေဘုကောင်ကပြောတယ်ဟဲ့အောင်နေငါရံဝပြန်လာပြီတဲ့မင်းတို့ဒီမှာစာအုပ်တွေပါလာတယ်
Aya Gremoni, Lammy like by Haza Udri Miale, the Najin, Mabel Maniga, Kalon, who go not judging cut. Here alone in it. Alum not happy by you like for me. Sadly than Mumajay, my joy of your beer. Trotwell. Either I told my hand or like thee. Hey, happy on Panoy. So the other Najin sitting now, Lisa, Aya Gremoga. Non milita. A bosom saugu, non miline. You pay. But do ye saudu Saye Siaji Name, Biobami Siaji Pimoni Yere Sauba. Taro the middle of Yamibame, but do ye saule? Aya Mata, Pimoni, Siaji, Pimoni, no? Ari Siaji, Pimoni, Yere, Saugu, Paddle. Not of Jiva. Padre, Ludia, Sitting and to Sauga. Go say good, nay, me, Yambiovame. Go say good, nay, Babiele. Me. Oh, Saga, Ella Payne, Cosego, Gaka, they Gaka Biro, Siaji, Mamma, come here. Genosega, we see young Nevabi, come here. Siasega, ah, nay, Nevabi, won't come marry. Siaga said you. Loka, Meludia, Partich in the Lequa. No, Partich in the Lequa. Jimanjet power. Jiman, the God, Machimani, cop. No, never bear women, my boy machine, cop. I look out at the God of the boiling me. Oh, not only Sierra Sensayavi. Not damn them, lava something with the common on boo. I lava something on the God with your member cop, though, go and meat. The common cobble. Leva the Jara than you get about it. A dandema, Patama, the Kama Miabu, get me abu. I Patama to the Gago, remember Naka Kogdo, say down Magubu, Mayara, Basanale. A good out of the middle of Yojamari. Men dandema, Patama Miabu, they will so ye. Men Yalu, Maho. I the Gago, men Koya Goman, Madi Delu, Macau Delu. Count Jiva, when my man. Loyal, bear women like what? My boy machine cop. No son, when do I leave me? When young was here, that is, yeah. Ha, Eddie South go puppy or armony, that was like that. No dog, you there. Only Mogu, go do go chone. Go to John, go Josa, make Josa to Johnny. Eddie Johnny will yet have Armani Bodet. Hinali Ponglai, no dog, you can a yin sat clear like. When yet the Biama, Missy Bennett, Danger the Haley, Chitway, Cavajo the Haley, John Yeta. Ha, Armand Bodet. The son of Dosa Yago. Seven Agena, Tala Niba Payade, Pivot to a Padagu. Share China beyond Pat. Pat Birani. Dina Bondina Biongo. Amani, that's all like that. Palu Chendo. Mo do not yet touch him. That's why Omega, Joa de Doavi. Anima, they are his out to swear you like. Ye like. Dine, Saran Yanti me. Shinny, that to set them me. Jesus. Shinny, that to set them as a me or Omagu. Oma Lazure. Then the assay, they lay down Shigo. Dilu Vega, Jesus, and you know what? Eddie's hair was said Nimaga, does that kingdom on Mulu Tinny? Eddie lo Tinlokum on Abbey. A cook, Shinny said them. Ellis remember Rosalum Melequa, Gogo maybe. Ha! Fee moon in the Bequa. Sending in Ayaya, you in it. A cook be Kusa. Eddie neighbor. Savare, Panessa, English Sanessa, English Sama Kanyan go,
6နှစ်တိတိပြတ်ထားတော့အိုင်ကိုတူစကူးတောင်မလုံးတတ်တော့ပါဘူးရှင်းနှစ်တက်ကတူဆက်တယ်မယ်ကောင်းအဲ့လိုသိသွားတဲ့ခါကျတော့တွေ့တဲ့ခါကျတော့ကိုပြောတဲ့စကားရှိတယ်ဗျသားတို့သမီးတို့စကားလက်ဆောင်ပေးပါမယ်ဆက်ကိုဘယ်လိုပြောလိုက်တုံးဆိုတော့ကောင်းတယ်လို့စမယ်စရင်သုံးညကစမယ်လို့ပြောလိုက်ပါအတူကောက်မှတ်ချင်တော့စမယ်စရင်သုံးညကစမယ်ပြောလိုက်အဲ့ဒီစိတ်ကိုပြီးမုန်းတဲ့စကားနဲ့ပြောတော့အဲ့ဒါအောင်စိတ်ပဲလူတယောက်အောင်တော့မယ်ဆိုရင်တော့မတွန့်တော့ကြည်စမ်းနှစ်မျိုးစဉ်းစားလို့ရတယ်နော်နောက်တစ်မျိုးကဟိုးငါလည်းပြောတာပြောရတယ်အင်္ဂလိပ်စာလည်း I go to school တော့မလုပ်တတ်တော့ပါဘူးအောင်မဲတော့မထင်ပါဘူးရှုံးဖို့တော့များပါရဲ့ကြမှာတော့သေချာပါတယ်အဲ့ဒီလိုအောင်မေ့ရင်အဲ့ဒီကောရှုံးပြီးညံ့ကြအဲ့ဒါရှုံးစိတ်ညံ့စိတ်ပဲဟောအဲ့လိုမတွေ့ဘူးခုတော့ကောင်းတယ်ကွာစမယ်စသုံးညကစနောက်ကမတွန့်ဘူးရှေ့တူယူကိုတက်တော့မအောင်ဘူးလို့မတွေ့ဘူးအောင်မယ်လို့ပဲယုံတယ်အဲ့ဒါကိုအောင်စိတ်လို့ပြောတာပါပဲဟာဒီမှာနားထောင်တဲ့ကလေးတွေဘဝကိုထူးထူးချွန်ချွန်အားလုံးအောင်စိတ်နဲ့အောင်စိတ်ကျင်ပါလေတယောကမေသမန်ငါရှံကအောင်စိတ်မဟုတ်ပါအသေးချာအောင်ရမယ်လို့ယုံကြည်တဲ့စိတ်မွေးရမယ်အဲ့လိုမွေးရင်မင်းအောင်မှသိကြတယ်ဘာဖြစ်လို့တော့ဆရာအဲ့ဒီတကယ်တုံညအစားအင်္ဂလိပ်စာအာမင်ဤတော့အစားဆယ်ရန်ဖြေမဲ့ကောင်းနော်အဲ့ဒီနဲ့မှဖြေမှာခုမှအာမင်ဤတော့အစားနေတော့ခက်ညံ့ညံ့ကောင်းတော့ဆရာတဲ့လာတယ်အဲ့တော့ဒီအင်္ဂလိပ်စာကိုအာမင်ဤတော့စာအုပ်ကလေးတွေကိုယ့်ဘာသာကိုသင်ရတယ်ဆရာကြောင်းမတက်နိုင်တော့ပါဘူးလုံနေပါပြီဆရာတို့ခက်ကကျူရှင်ဆိုတာလည်းမရှိပါဘူးအဲ့ဒါကို lesson English book 1နဲ့သူကမြန်မာလိုရှင်းလင်းချက်ကလေးတွေပေးတယ်လက်ကျန်ငန်းလေးတွေခိုင်းတယ်အဲ့ရှင်းလင်းချက်ကလေးတွေဖတ်သူပေးတဲ့ meaning တွေကိုကြည့်Aဆိုတစ်ခုတစ်ကောင်တရား M-A-N man လူ A နဲ့ man နဲ့ပေါင်းတယ် Amen လူတရားသိပြီ Amen လူတရား A တော့ဆိုတော့ A ကတ်ဆိုတော့ဟိုးဘလောက်လွယ်လဲဗျာအဲ့ဒါဆယ်နဲ့ပြင်မဲ့ကောင်လုပ်နေတာဟိုးပိုင်လိုက်တာသိပြီပေါ့အဲ့ lesson English book 1ဆိုသားလေးပဲဟိုး9ရက်ပဲကြာတယ်ပြီးသွားပြီအာမန်နေတက်လို့ book 2သစ်ပင်ပေါ်မှာနှစ်6ကောင်ရှိပြီမင်းလုတ်တတ်ပြီမြစ်ထဲမှာလှေ2စင်းရှိပြီဝက်ကြရဆရာလုံနေပြီသားလေးပဲ9ရက်နဲ့ပြီးအတော်တက်နေပြီ book 3ဟိုးထူးလာပြီတလကြာတယ်အဲ့ဒါကြတော့ကိုယ့်အသာကိုရေးတဲ့လက်ကျင်ကနေမှန်ရလားထက်တန်းကျောင်းကအင်္ဂလိပ်စာပြတယ်ဆရာနဲ့ဆရာမသွားပြတယ်နှစ်ယောက်ပြတာတော့တလဲစီပေါ့ကျူရှင်ကမပေးနိုင်တော့အလကားစစ်ပေးတာနာလို့ဟိုးဆရာနဲ့ဆရာမကစစ်ပေးပါ book 3ပြီးတော့တော်တော်ဟုတ်နေပြီ book 4တလခွဲကြာပါလေဟိုးရှိလုံးကပုံပြင်ကြီးတွေတမျက်နှာခွဲလောက်အင်္ဂလိပ်လိုပြီးဆရာမြန်မာလိုပြန်တတ်ပြီမြန်မာလိုပြီးအင်္ဂလိပ်လိုပြန်တတ်ပြီ book 4ပြီးတော့အင်္ဂလိပ်စာကိုယ်ပိုင်အင်္ဂလိပ်စာနဲ့ရေးတတ်သွားပြီအဲ့ဒီမှာပြဋ္ဌာန်းစာအုပ်ရှိတယ်ဗျCoral Islandသန္တာကျွန်းပေါ်ကသမုဒ္ဒရာထဲမှာသင်္ဘောပြက်ပြီးတငယ်ချင်း3ယောက်ကစွန့်စားကန်းအဲ့ဒါကိုဝတ္ထုစာအုပ်နဲ့တိုက်ခတ်မင်းင်းစာအုပ်နဲ့တိုက်ကျက်ရှင်းလင်းချက်စာအုပ်တွေနဲ့တိုက်ခတ်အစအဆုံးတစ်ခေါက်ပြီးတော့နောက်ကျောဘုံမှာတစ်ချစ်ဆရာချစ်ကလေးတစ်ခုချစ်တာတစ်ခေါက်ပြီးပြီပြန်စပြီးပြန်နှစ်ချစ်ပြန်စ3ချစ်4ချစ်5ချစ်ဆရာစာအုပ်ကနောက်ကျောဘုံမှာအချစ်ကလေးအားလုံးပေါင်း25ခုရှိပါလေညက်ကိုကျေးလို့ဘယ်သူမှအဲ့လောက်လုံးမှာမဟုတ်ပါဆရာစာတစ်ပိုက်ကိုပြောရင်အဲ့ဒါစာမျက်နှာဘယ်လောက်ကပါဒုတိယအပိုက်ပါအဲ့လောက်ပြောနေအဲ့ဒီမှာအင်္ဂလိပ်စာတော့မင်းရိုက်ချရင်တော့မကြတော့ဘူးတဲ့ခုနသင်ပေးတဲ့ဆရာနဲ့ဆရာမကပြောတယ်အဲ့ဒီမှာဆရာကခေပညာဝင်ရုံသွားသင်ရိုးညွှန်းတန်းကိုတောင်းခ
ညက်ညက်ကြအောင်အဲ့ဒီဘာသာကြီးအကုန်ချက်ပါလေပင်ပန်းတိတ်ပင်ပန်းမှာပဲလားလို့မထင်လိုက်ပါနဲ့မပင်ပန်းပါဘူးဆရာကျောင်းမတက်ရတော့မနေ့ကအလုံးမသွားခင်အဲ့ရ9 နာရီထနေလိုက်9 နာရီထမျက်နှာပညာတက်ပြီးတော့စာချက်2 နာရီချက်နောက်တော့ရေမိုးချိုးလောက်သွားအလောက်ကပြန်လာတော့မျက်နေမှာရေမိုးချိုးပြီး2 နာရီစာချက်ညကြတော့3 နာရီချက်တနေ့9 နာရီမှန်မှန်ချက်လူတယောက်အဲ့လိုသာမှန်မှန်လုပ်ကြည့်စမ်းပါမင်းတော်ပါစိတ်လေမင်းတို့ကသားတို့သမီးတို့ဆရာတဲ့တာရာကကျောင်းတက်ရတယ်အနီးကသင်ပေးမယ်ဆရာကြီးဆရာမကြီးရှိသေးတယ်ဆရာမဘာမှမရှိဘူးကိုယ်အသိနဲ့ကိုယ်လောက်ရတယ်အဲ့ဒီမှာတလလုံးမှာအကုန်ပြီးရောညက်ညက်ကိုကြေးလို့မသေးကြသေးဘူးကွာ revision တစ်ခေါက်ပြန်တယ်တပတ်လုံးမှာအားလုံးပြီးပြန်ပြီသိပါပြီဆရာမော်တော်ကားဝေးဝေးရရှောက်တယ်လက်ကိုကားတိုက်မှာကြောက်လို့ကားမတိုက်အောင်ပြီသိတယ်ဟိုဖြေတဲ့ခါကျတော့ကောင်းစွာဖြေနိုင်တယ်အောင်စင်းထွက်တဲ့ခါကျတော့ကောင်းစွာအောင်မြင်တယ်ကြည်စမ်းတစ်နှစ်ထဲနဲ့အောင်တယ်6 နှစ်ကြာနေရတာကဘာဖြစ်လို့လို့မဖြေလို့ဖြေလိုက်တဲ့တစ်နှစ်မှာအောင်သွားတယ်အောင်သွားတော့ကြိုက်ရတက်ကတူသွားလို့ရပါတယ်ဆရာစိုက်ပျိုးရေးဘာသာလဲပါတဲ့အတွက်စိုက်ပျိုးရေးတက်ကတူလဲရှောက်လို့ရပါတယ်မလျှောက်ဘူးဘာလျှောက်တော့မန္တလေးဝိဇ္ဇာသိပ္ပံတက္ကသိုလ်မြန်မာဇာတိကလျှောက်ပါလေဘာဖြစ်လို့မင်းကမြန်မာဇာတိကလျှောက်တာတော့ဆရာပီမိုးနေကမေးတယ်လေစောက်ထဲမှာမင်းဘာဖြစ်ချင်တယ်လဲဆရာကြီးကျွန်တော်စာရေးဆရာဖြစ်ချင်ပါလေငါကကျွန်တော်ဆရာမမြန်မာဇာဆရာမပြောတဲ့စကားနှလုံးသားထဲမှာဆွဲဝင်စူးနစ်နေတယ်ငါနဲ့ငရဲဖြစ်ချင်တဲ့စာရေးဆရာကြီးကျွန်တော်စာရေးဆရာဖြစ်ချင်ပါလေခင်ဗျအေးစာရေးဆရာဖြစ်ချင်တဲ့ကောင်ဟိုရောင်ရောင်ဒီအောင်လုပ်နေတယ်မင်းမြန်မာဇာတော်ဖို့လိုတယ်ကွမြန်မာဇာတိကကျွမ်းဖို့လိုတယ်ကွမြန်မာဇာလျှောက်တာပါဆရာပီမောနဲ့အမေးဖြေပြောဆိုလုပ်နေတာကတွေ့ဘူးလို့မဟုတ်ပါဘူးဒါကစာအုပ်ထဲမှာဖတ်ပြီးကိုယ့်ကိုလုပ်နေတာပါဆရာပီမိုးနဲ့ဆရာနဲ့အသက်ချင်းမိဝင်မိထွက်กว่าပါတယ်ဆရာပီမိုးနဲ့ကွယ်လွန်တဲ့နှစ်မှာဆရာမွေးပါတယ်ကြည်စမ်းဆရာကြီးကသူသေးတဲ့နှစ်မှာမွေးမဲ့ကောင်ကိုမြောင်းကြားတဲ့မကြဆရာစာကကယ်ခဲ့ပါလေအဲ့ဒီမှာဆရာမြန်မာစာလျှောက်မန္တလေးတက္ကသိုလ်မြန်မာစာနဲ့ဝင်ခွင့်ရပါလေတက္ကသိုလ်ဝင်ခွင့်ဆရာရဲ့ခုံနံပါတ်ကအမှတ်အများအနည်းနဲ့ဆင်တဲ့ခါကျတော့ခုံနံပါတ်1ပါပဲသားတို့သမီးတို့ဆရာတစ်သက်လုံးမရခဲ့ဘူးတဲ့1အဲ့ဒီမှာစရပါလေအဲ့ဒီနှစ်ကမန္တလေးဒီတက္ကသိုလ်တွေမှာလူရဲချုံနေစပြီးတော့ရွေးတဲ့နှစ်ပါအဲ့တော့1965ခုနှစ်ဆရာလိုပဲ1ရတယ်လူ9 ယောက်ရှိအဲ့ဒီ9 ယောက်ကိုထပ်ပြီးတော့ရေးပြီးနှုတ်ဖြီအပြိုင်ခိုင်းပါလေဆရာထပ်ပြီးတော့1ရပါလေမဆမ်းပါဘူးပီမိုးနေတပည့်လေခောက်နေပြီဘာတကားကိုခောက်တော့1ဆိုတဲ့တကားကိုခောက်နေပြီခောက်ရင်ပွင့်တာပေါ့ပွင့်ကြောင်းကိုတက်တည်ပြတာပါပဲဟိုကောင်6ယောက်လဲခောက်တော့ခောက်မှာပါပဲဆရာတော့လက်တံမပြောင်းဘူးနဲ့တူပါလေဆရာထပ်ပြီး1ရတဲ့အတွက်တက်ကတူလူရည်ချုံရွေးခံရပါလေဒီเจ้าကိုပြောတာဝါကြွားခြင်းလို့မဟုတ်ပါသားတို့သမီးတို့မင်းတို့တန်းထဲမှာကြိုးစားစမ်းပါ10 တန်းရောက်ရင်ဂုံတူး6 ပါးကမှန်းကြည့်စမ်းပါဆရာကလည်းဗျာအဲ့လောက်ကြီးစိတ်ကူးရင်လို့ဘယ်ရမလဲဗျာเจ้าကိုဆရာကပြောမယ်ဆရာတနည်းကမော်လမြိုင်ကိုသွားတော့မော်လမြိုင်မှာဘတ်ကားပေါ်မှာဆရာတပည့်မင်္ဂလေးတယောက်နဲ့တွေ့မတွေ့တာကြာပါပြီဒီကလေးမှ10 တန်းတုန်းက10 တန်းဖြေထားတုန်းကဆရာကသူတို့ကိုသင်တန်းတစ်ခုပေးရဘူးလေငွေရဒီကျောင်းပေးရသူကနှုတ်ဆက်တာဆရာဒီမော်လမြိုင်ကိုဘာလို့လာတာလဲဩ
သင်တန်းတစ်ခုရှိလို့လာတာပါသမီးရဲ့သမီးကိုဆရာကမမှတ်မိဘူးလို့ဘယ်တော့မှတွေ့ဘူးတာတော့ကြာပြီလေလွန်ခဲ့တဲ့2 နှစ်တုန်းကသင်တန်းတက်တာလေတဲ့10 တန်းဖြည့်ပြီးတော့ဩသမီးကခုတက္ကသိုလ်ရောက်နေပြီလားအဲ့ဒီမိန်းကလေးကရုပ်ကလေးကချောချောကလေးပါပဲတန်တန်ပြန့်ပြန့်ရုပ်ကလေးပါပဲသားကလေးကလည်းဖြူဖြူဝန်းဝန်းနဲ့သမီးကခုတက္ကသိုလ်ရောက်နေပြီလားမိတော့မိန်းကလေးကပြန်ပြောတယ်ဩဆရာကလည်းကိုယ်တစ်ဘက်ကိုထင်ကြည့်နေလိုက်တာသမီးကဖြင်းတယ်ဆရာရဲ့10 တန်းကို2 ခါကြထားတယ်ဟိုပြန်ဖြေဖို့သမီးရဲ့ဆက်ဖြေမဖြေတော့ပါဘူးဆရာရဲ့ဖြေလဲအဲ့ဒီ10 တန်းကိုသမီးတစ်သက်လုံးအောင်မှာမဟုတ်ပါဘူးဟာငါ့လိုကောင်တွေ့နေပြီအဲ့လိုဆိုရင်တော့သမီးရဲ့ဆရာခုသင်တန်းပေးတဲ့နေရာရှိတယ်အဲ့ဒီနေရာကလေးကိုညက်နေလောက်လာလဲပါလားဆရာပြောပြမယ်ပြန်ဖြေဖို့သူစိတ်မပါဘူး10 တန်းတော့ဖြေခြင်းမဖြေမှာပါဆရာရဲ့ဒါမှဆရာစီကိုညက်နေလောက်လာလဲပါမယ်အေးပါသမီးရဲ့လာလဲအဲ့ဒီသင်တန်းမှာလယ်သမားကောင်လေးတယောက်ပါတယ်ဗျအသက်22 နှစ်လောက်လယ်သမားလေးအဲ့ဒီကောင်လေးကလည်းညက်နေဆိုရင်ဆရာတို့အိတ်ဆောင်ကြီးရဲ့ရှေ့မှာမကြီးပင်ကြီးရှိတယ်ဗျအဲ့ဒီမကြီးပင်ကြီးအောင်မှာလက်ဖေးရည်ရှိတယ်ဇဝဲလေးတွေခင်းထားဆရာအဲ့မှာလက်ဖေးရည်လေးတော့အဲ့လယ်သမားလေးကလာတော့သူကလည်းဆရာနဲ့အတော်ခင်ញင်တယ်ဗျမိတ်ဆက်ပြီးတော့ထိုင်မှာကွစကားပြောကြစကားပြောရင်အဲ့ဒီကောင်ကဖတ်တတ်တဲ့စာကြီးအများကြီးပဲဟာချိုးစာအုပ်တွေကကိုမဖတ်ဘူးပြမင်းအဲ့ရဘယ်စာအုပ်တွေကပါလဲဘယ်စာအုပ်လေးဆရာရဲ့ပြမဖတ်ရသေးဘူးကျွန်တော်ရှာပေးမယ်ဆရာရဲ့နေတော့မင်းတော်လိုက်တာကွာမင်းကဘွဲရလားကွာမေးတော့အဲ့လေသမားလေးကပြန်ပြောတယ်ဩဆရာလည်းကိုယ့်တပည့်ကိုထင်ကြည့်နေလိုက်တာဆရာတပည့်ဖြင်းနေဆရာရဲ့10 တန်းစာမေးဝဲ2 ခါကြထားတယ်ဟာတွေ့ပြန်ပြီတယောက်ဟဲ့ပြန်ဖြည့်မဖြေပါဘူးဆရာရဲ့တစ်သက်လုံးမဖြေတော့ပါဘူးဒီ10 တန်းမြန်စိတ်ကုန်လုံးလို့မဟုတ်အဲ့လိုဆရာပြောပြပါရစေကွာမပြောနဲ့ဆရာအနမ်းမထောင်ဘူးဆရာလေးကုန်ရုံပဲအဲ့ဒီကောင်ပြောဖို့မခံဘူးကျွန်တော်ဆုံးဖြတ်ပြီးမလုပ်တော့တပင်เจ้าပဲပြောတယ်တနေ့တော့ဟိုမိန်းကလေးရောက်လာပါတယ်ရောက်လာပြီးအဲ့ဒီမကြည့်မရောက်ကလက်ဖေးတိုင်းစပွဲလေးမှာပဲထိုင်ထိုင်သမီးရဲ့အဲ့ဒီချိန်မဟုတ်ကောင်းလာတယ်လေသမားညနေတိုင်းပြောစကားပြောနေကြလာတယ်လာတဲ့ခါကျတော့ဆရာကမိန်းကလေးနဲ့စကားလက်ဆောင်ကြနေပြီအဲ့ဒါရောက်နေတယ်ဒီကောင်သိတတ်ပါလေဟိုဘက်ကစပွဲလေးမှာထိုင်ပြီးတော့သူ့တယောက်တည်းလက်ဖေးတော့ဆရာနေရာနဲ့သူနဲ့နီးပါတယ်အဲ့မှာဆရာတပည့်မလေးကိုပြောပြဖြေးငါသမီးရဲ့ဆရာကဟောဒီလိုစိတ်ဓာတ်ဖြစ်ခဲ့ဘူးညံ့နေဘူးဟောဒီလိုပြန်ဖြေတော့အောင်သွားတာသမီးရဲ့အခုဒီဘဝရောက်တာပဲဖြေတော့ငါတပည့်ဖြေတနေ့ကိုဘယ်တော့လို့ဆရာတို့9 နာရီလို့ငါတပည့်ကြောင်းမတက်ချင်လေ9 နာရီမှန်လို့မင်းကလေးကစိတ်ဝင်စားသွားလို့မဆရာကအကုန်လုံးဇရာချပြီးလို့ရင်အဲ့တိုင်းလို့ဆရာကတလတစ်ခါစာမှန်မှန်ကြီးရဩမင်းခေါင်းထဲမှာဂုံတူးလည်းမှန်းလိုက်ဦး4 ဘာသာဂုံတူးမှန်းမင်းကလေးကနည်းနည်းတွန့်သွားအောင်ယုံမှသူကသူ့ကိုယ်သူအနိုင်တယ်4 ဘာသာဂုံတူးမှန်းဆိုဒီဆရာလည်းစိတ်ကူးရင်းနေပြန်ပြီ4 ဘာသာတော့လကားထွက်ပါမလားဆရာရဲ့အောင်ရင်တော်ရောပေါ့မတော်နဲ့ငါသမီးရဲ့သူများ4 ဘာသာထွက်သမီးလည်း4 ဘာသာထွက်မှာပေါ့ဆရာက6 ဘာသာမှန်းခိုင်းနေတာသမီးကမယုံမှဆိုလို့မယုံရင်လကားပဲ4 ဘာသာတော့ယုံပါထွက်ပါ4 ဘာသာမှန်းရင်ခြေတော်လက်ချော်စာစစ်သူနဲ့အာဘော်ချင်းလွဲသွားတဲ့ခါကျတော့1 မှတ်ရော2 မှတ်ရောသမီး2 ဘာသာလောက်ပဲကျန်မယ်2 ဘာသာလောက်မှန်းရင်အောင်ရုံလောက်ပဲရှိလိမ့်မယ်ကြောင့်မို့4 ဘာသာတော့မှန်းကဲမှန်းမယ်ဆရာကြီးမှန်းမယ်ဆရာအဲ့လိုလည်းပေါ့အောင်ပြောနေယုံကြည်မှန်းထွက်ကိုထွက်ရလို့အဲ့ဒီမိန်းကလေးလောက်ပါရင်တလတစ်ခါစာရေးပါဆရာကြီးသမီးစူးစမ်းဖြစ်ပါရဲ့တစ်ခါတော့ပြင်းတယ်ဆရာပြောတာ
နာရီကြားရုံပြီးတော့ကျက်ပါလေနောက်ဆုံးလှကြတော့သမီးစာမင်းနဲ့တော့ကျွန်တော်စာဆောင်ပြန်ရေးလိုက်တယ်သမီးစာမင်းနဲ့တော့စာမေးပွဲတော့ပဲလို့တော့ဖြေပြီးဖြေနိုင်တဲ့ဆရာရဲ့အာရပါရတစ်ဆောင်ရေးလိုက်ဆရာဖတ်ချင်တယ်အောင်စင်းထွက်၄ဘာသာဆရာကြီးဝန်းတာလိုက်ချင်တယ်အဲ့ကြမှာနှစ်ဆောင်ရေးတော့သို့တော့စာမေးပွဲပြီးတဲ့အခါအဲ့ဒီမိန်းကလေးစီကတစ်ဆောင်မှမလာပါဘူးအောင်စင်းနေထွက်ပြီးငါတပည့်လေးခြေကျော်လက်ချော်နှစ်ဘာသာလောက်တော့ရကောင်းပါရဲ့မျောတယ်မလာပါဘူးတနေ့တော့စာတစ်ဆောင်ရောက်လာပြီကြည့်လိုက်တော့မော်လမြိုင်ကဟာလာပြီသို့တော့တပည့်မှလေးလည်းရေးမဟုတ်သူများရေးခိုင်းတာလည်းဖြစ်နေတယ်ပေါ့စာရေးပေါ်ကဖောက်ဖက်လိုက်ဘသူစာတော့ဆိုတော့လေသမားလေးရဲ့စာပြကြည်စံဘဝထဲမှာဝတ္ထုကြနေတယ်အဲ့ဒီကောင်ဘာရေးထားလို့ဆိုဆရာတဲ့ဆရာတပည့်မှလေးကိုဆရာကပြန်ဖြေဖို့၄ပါးသာမှန်ဖို့ပြောနေတာလေအကုန်လုံးဟိုးဘေးစပွဲနာကလက်ဖေးရတောက်ရင်ရင်နှွေးချမ်းတောက်ရင်ကျွန်တော်ကုန်ကြားနေရတယ်အားတက်လိုက်တာတဲ့ဘေးကနေဖြေမယ်လို့ကျွန်တော်ဆုံးဖြတ်လိုက်တာဆရာတပည့်မှလေးကတော့တလတစ်ခါဆရာစာရေးမလားမသိဘူးကျွန်တော်ရေးချင်လိုက်တာအောင်စည်းဖက်မှရေးမယ်ဆရာရေးဆိုပြီးတော့ပြီးခံမိတ်ကျိတ်နေလိုက်တာအခုအောင်စင်းထွက်ပြီဆရာပြောသလိုပါပဲ၄ပါးတော့ကျွန်တော်မှန်းတယ်ခြေကျော်လက်ချော်ဂုံတူးနှစ်ပါးသာနဲ့အောင်နေဆရာဟာဒီရှိတဲ့ဇဝဲကမင်းကလေးကိုပြစ်တာဟိုဘေးဇဝဲကကောင်သွားမှန်တယ်ဒါလည်းအမျက်တစ်ခုတော့ရတာပဲအဆုံးမရှိပါဘူးနောက်6နှစ်လောက်ကြာတော့ဆရာရန်ကုန်တက္ကသိုလ်မှာဒသနိကဗေဒဌာနမှာဆရာကတိကဖြစ်နေစာသွားသင်ရအဲ့လိုသင်တဲ့ခါကျတော့ဒီနေ့အတန်းနဲ့ထွက်လာတဲ့ခါမင်းကလေးတယောက်ပဝါနစအသာချလို့ဆရာမပေါ့တွေ့မော်လမြိုင်တော့ကတပည့်မလေးပါပဲသူ့ကိုဆရာကအာလူလို့ခေါ်တယ်သူ့နာမည်ဟေးညီအာလူမဟုတ်လားလို့မေးတော့သူကဟုတ်ပါလေဟုတ်ရင်ညီကအခုဘယ်လာတာတော့ဒီတက်ကတူမှာဆရာမပါပဲဟောအဲ့လိုဆိုလို့ရှိရင်မင်းဆရာလာတဲ့နှစ်တုန်းကဆယ်ရန်အောင်သွားသလားအောင်သွားပါလေမသူကမဖြေစင်လို့ဖြေစင်လို့နဲ့ဝန်တာအာရနဲ့ဆရာဘာညီသမီးအဲ့တော့ဘယ်နဲ့နဲ့ဒီလိုဆရာလှုပ်လိုက်မှထင်တာမဟုတ်ဘူးအောင်သွားပါလေအနေစမ်းမဟုတ်လို့ဂုံတူးကဘယ်နှပါးသာ၄ပါးသာလားဆရာပြောသလိုပါပဲခြေကျော်လက်ချော်ဖြတ်သွားလို့နှစ်ပါးသာပဲပါပါလေအဲ့ဒါကလေးပဲဆရာပြောသလိုပဲပြောတယ်ဒါကြောင့်ဆရာကဝန်တာအာရနဲ့မင်းကြည့်ရတယ်ဝန်မသာသလိုဘာဖြစ်တာလဲသူကဆရာတဲ့သူဖြေပြီးတော့စာတော်ရေးတယ်တဲ့မပြန်ဘူးအောင်စိတ်ဖတ်တော့လေရေးတယ်မပြန်ဘူးတဲ့ဟောဘယ်ပြန်မလဲအဲ့စာနှစ်ဆောင်သလိုတစ်ဆောင်မှမရဘူးအဲ့ကြောင့်ပြောတော့မှသူကကျင့်တတ်ပါရဲ့ဆိုလိုချင်တာကတစ်သက်လုံးမဖြေတော့ပါဘူးဆိုပြီးတော့နှစ်ခါကြနေတဲ့ကလေးနှစ်ယောက်၄ဘာသာကိုမှန်းခိုင်းတယ်နှစ်ဘာသာစီဂုံတူးထွက်အခုတယောက်ကတက္ကသိုလ်မှာကတိကဖြစ်လို့ဟိုလေသမားကဥပဒေဝန်ထမ်းဆင်းအတော်မြင့်မြင့်ဖြစ်လို့လာကြတော့ပါသားတို့သမီးတို့ငါသိငယ်လိုက်တာလို့မအောင်မေးပါနဲ့အေးမင်းသိငယ်ပြီဆိုရင်တော့ဘာကြောင့်သိငယ်မင်းရှုံးမိတာမှတ်တော့ဟောဒီလူလောကကြီးထဲမှာဘဝထဲမှာမင်းနှိပ်နေတာမှတ်တော့ညံ့ပြီမသိငယ်သေးသမျှတို့မရှုံးဘူးဆရာကသိငယ်ပြီးကမှဆရာကြီးပြီမွန်းရင်းကြောင့်အောင်စိတ်ကိုရပါတယ်သားတို့သမီးတို့ကိုဆရာကအောင်စိတ်ပေးခြင်းလို့ဒါကလေးကို